ဒီကြကသစ္စာကျက်ရဲ့အတိတိအမှုပြဒနာလို့ဆိုရတဲ့လက္ခဏာတော်ရှိတဲ့အကြောင်းပြုတ်ရဲ့နော်ဒီပိုင်းရှိရောက်ပြီလေနံပါတ်60ခုဝိနေသနတ္တိတာနိလလောမတာကွဲပြတ်သောမျက်စင်းတက်ကြောင့်မျက်စင်းညိုကြောင့်ဖြင့်ကျူသည်ညိုသောမွေးညင်တော်ရှိခြင်းဒီပိုင်းရောက်ပါရရှိရင်မင်းတို့တွေကိုကြည့်မယ်ဆိုရင်အယောင်တစ်မျိုးပဲရှိပါတယ်။မျက်စင်းညိုကြောက်တဲ့သူညိုနေတဲ့အယောင်တစ်ခုပဲရှိတယ်။ဖြူရာဝရဏီရာပြရာစက်တခြားတခြားအယောင်တွေမရှိဘူး။လူစဉ်ပြည့်ကျင်နှုတ်ခေါင်းမေးဖြူလားခေါင်းဖြူလားမင်းဘယ်လိုကြည့်မလဲ။မဖြူနော်။မြဲတဲ့ညိုနေနော်။ဒါနောက်တစ်ခုနံပါတ်60ပြည့်ဝိဒ္ဓလောဘတလုံးသောဘုရင်တော်ရှိခြင်းရရှိရဲ့ဘုရင်တော်ဒီတော့လေးတော့ပုံတရားတို့စသည်ဆို၃တော့ပုံတရားတို့စသည်ဆိုလူအထူးသမျိုးမရှိဘူးအမှန်တန်လုံးဝနော်နောက်တစ်ခုနံပါတ်6နံပါတ်8အတိဒုက္ခမှအတ္တတပတ္တဒါရဏတာသောတေကုကျင်သောတေကုကတိဋ္ဌိတလောဘတသိဝေသောမွင့်ညုံရှိခြင်းမွင့်ညေကလုံးယုံနေမှာကုအလုံးလုံးညံပြီးမွေ့ကံကြည့်လိုက်လို့ရှိရင်သဘင်ကျန်းနေတဲ့ဘုံသားတွေကျန်းကျန်းတန်းမရှိဘူးနဘ90အတိတုခုမှအတ္တတာပတ္တတာဒါရဏတာအလုံးသိဝေသောထက်တဲ့ဝိသက်ကိုဆောင်ရင်ညဇောပြရဲ့ဝိသက်တွေထက်တဲ့လေးသည်အလုံးလုံးညံပြီးမွေ့တော်မူပါတယ်ဒီငါတော့သူတို့ကဟောက်ခံကိုကြောက်တဲ့ပုဂ္ဂိုလ်ဖြစ်တယ်သူတို့ခံကြတယ်နော်အဲဒီတော့တချို့ပုဂ္ဂိုလ်တွေကအဲ့ဒီလိုပရောဖြစ်ပြီးနော်ညာတော့အဖြစ်ဘုရားရှင်ရဲ့အသက်ရှင်နေတဲ့အတ္တတပ္ပတ္တကဝင်တဲ့နေဆက်တဲ့နေဒီပုံစံမျိုးရှိတာမရှိဘူးအဲ့ဒီရှင်မွေးနံပါတ်90သုခန္တမူကတာမွေးကြံတော့ခံတွင်းတော့ရှိခြင်းသူတော်ဘာဒီစကားပြောမယ်ဆိုလို့ရှိရင်ဆွေးတဲ့ပုဂ္ဂိုလ်များအနက်ကပ်ကစကားပြောဖို့တော်တော်ဝန်လေးဖို့မကောင်းဘူးနော်။ဟုတ်ဘာဖြစ်လို့လဲ။အဇက်ကမကောင်းတဲ့အနက်တည်းဘုရားရှင်ကြတော့ခံတွင်းတော်ကထွက်လာတဲ့အနက်ကိုကြည့်လိုက်တဲ့လေဘာဖြစ်လဲ။အလုံးဝိတ်ကျနေတဲ့အနက်ဖြစ်နေ။ဘာဖြစ်လို့။မူတမပြောတဲ့နော်။သရဘတို့ရဲ့ကောင်းကျိုးချမ်းသာသိချမ်းသာခြင်းနဲ့အကြောင်းကြားတွေကအမြဲတမ်းပြည့်စုံပြီးသရဘသိချမ်းသာအောင်ကိုယ်ကံဖြင့်ပြုပြုလုပ်ဆောင်ရပြီးတယ်သရဘသိချမ်းသာအောင်ဒီကံဖြင့်ပြုလုပ်ဆောင်ရပြီးတယ်သရဘသိချမ်းသာနဲ့သံဃာမျိုးကိုပြောကြတယ်သရဘသိချမ်းသာအောင်ကျန်ရှိစုမှုဖြင့်အမြဲတမ်းပြည့်ရသရဘတို့ရဲ့ကောင်းကျိုးချမ်းသာတွေကိုရပ်ဆောင်ပေးနေတဲ့အတွက်မူတမ်းမဆက်သက်သက်ဒီတကားမျိုးကိုလည်းအများအားပြောတော့တယ်အတွက်ကြောင့်မြတ်စွာဘုရားရဲ့ခံတွင်းတော်မှာမွေးကြံတော်ခံတွင်းတော်ရှိနေတယ်တကားပြောလို့ဒီလိုမွေးကြံနော်ခံတွင်းတော်ကလည်းမွေးကြံတယ်နှုတ်ခမ်းတော်ကြည့်လိုက်လည်းမြည်ရနေမြည်ရနေတဲ့အတွက်ဘာဖြစ်လဲနည်းနည်းလေးတော့ဘုန်းကြီးဆက်ပြီးပြောနေတယ်နုခန္တော်ကလည်းညီရနေတဲ့အဲ့ဒါနုခန္ဒီလေးပြတ်တော့မှဆိုလို့မတိတိလေးကဘာကစကားပြောနေဖို့ဆိုသေးလားဟမ်မလေးတချို့ကြတော့နုခန္ဒီကလည်းပြတ်တော့မှကြောက်တယ်မဟုတ်ရဲ့ဒီနေ့လေးလေးတယောက်ပြီးမကြီးတယောက်ကခမင်းခွန်ပြီးတွေ့နေဘုန်းကြီးပြေတော့ဩဒီမကြီးကျွန်တော်ဖြစ်တယ်လေဒီပဲမဟုတ်ဘူးဗျာတဲ့သူလိမ့်ချေတတ်တာရဲ့ညက်စီတော့မှဆိုလို့ပြီးတော့ကခွန်ပြင်းကြတယ်သူကနည်းနည်းလေးမှသူကဒီလိုအပြည့်စည်မခံနိုင်ဘူးဆိုလို့သူတို့ခေတ္တထားတဲ့ပစ္စည်းတွေကဘုနကအတိတ်ကခံတဲ့ပစ္စည်းမျိုးဟုတ်ကဲ့လားဟုတ်ရည်ကြည့်ရင်ပြက်ပြဲနိုင်တယ်တခုခုအကြောင်းတရားချွေးစည်းမယ်ဆိုလို့ချင်းလဲဘာပေါ်မှာပြည့်ကျနိုင်တဲ့ပုံစံမျိုးရှိလို့ရပါတယ်နော်ပြီးတော့ဘုရားရှင်ရဲ့ဒီနဓမ္မရည်ပညာဂုံကျေးဇူးတော်တွေကြောင့်သုံးဖို့ပါရမီ7ပါးသတ်ဖို့ဖြစ်ပေါ်လာတဲ့နှုတ်ခမ်းတော်ကြီးချင်းနုခန္တော်ငွေကြံခြင်းဆိုတဲ့ဒီယနေ့ဒီကကြောက်ကြောက်သွားနေတဲ့သဘောရှိတာမရှိဘူးလူစဉ်ကြောက်ကြက်တဲ့
အကျိုးတရားနဲ့မပြောက်ပြက်တဲ့အကျိုးတရားပရင်းကပုံကောင်းတယ်။မပြောက်ပြက်တဲ့အကျိုးတရားကပုံကောင်းရင်ဂိုက်ပြင်းနေပြီ။ကုသိုလ်စိတ်ထားလေးပြုပြင်ကြောင်းနေပြီမလိုဘူးလား။ဒါပေမဲ့လို့ခက်ကတာပြော။မူသားမပိုင်ရင်လည်းမထိုးဘူးဗျာ။သူတို့ဘယ်လိုမှသင်ပေးထားတယ်။တိုက်ဘုရားရှင်တို့ကတော့တလောကပြောခဲ့တယ်အသက်နဲ့သီလနှစ်ခုတစ်ခုခုစွန့်ရတော့မှာဘာကုသစွန့်လဲအသက်ကုသစွန့်တယ်သီလကုသတော့မှာစွန့်ဘူးနော်ဘုရားမပိုင်ရင်လင်္ကာမထောဘူးဆိုတဲ့ပုံစံမျိုးရှိတာရှိဘုရားမရှိကဲနောက်နံပါတ်82ကသုခန္ဓမုဌနာကမွေးကြိုင်သောဥဒိတ်တော်ရှိခြင်းကျိုးစလို့ချင်းကြောင်းနေပြအနန္တအယမတ္တံတောင်းမတ္တံကြီးရဆိုဖြစ်လို့လေသဗ္ဗေနံကိုမခံနိုင်ဘူး။ရဲချင်းရဲ့ဥဋ္ဌိတော်မှာတည်ရှိနေတဲ့သဗ္ဗေနေဥဋ္ဌိတော်ရဲ့အနတ်နေသဗ္ဗေနေရဲ့အနတ်တွေကအလုံးမွေးကြနေ။နောက်နံပါတ်80တော့သူနီလပိသတာအလုံးမီးနေတော်ဆန္ဒရှိခြင်းဘုနကပြောကြတယ်။မွေးနေတော်တွေတော့မီးနေပြီမကဆံမင်းလဲမြေရံမဲနေနေဖြူရာကြည့်လားလီရာကြောင်းတယ်တော့နံပါတ်80နည်းလက်ခိနာဝတ္တပိသတာလက်ရည်မိသောဆန္ဒရှိခြင်းရည်ရည်ဆန္ဒတွေကလက်ရည်အမြဲတမ်းလဲပြီးပြီးနေတယ်ဒီတော့ဒီပိုင်းနဲ့ပတ်သက်လို့မြတ်စွာဘုရားအခုလို့ရောက်ခဲ့တဲ့အချိန်ကမှအနောမတောင်ကန်းရောက်ပြီရောက်လိုက်တဲ့အချိန်ကမှတန်ရက်တော်ကိုဆန္ဒကိုဆက်လိုက်ရသည်သည့်အကံဖြစ်မှာမှန်ကြီးဒါကြောင့်ဘုရားရှင်တို့ရဲ့အခုဥစ္စာကိုခေါင်းတော်ကိုကြည့်လိုက်ရင်သံမင်းညာမှာလက်ရည်အခွေလေးတွေရှိနေတာတွေ့နေပါတယ်နော်သူပါတော့ကဲနောက်တစ်ခုကနံပါတ်85သူ့တန်ထာဏကိသတာဘင်္ဂိုတင့်ဘင်္ဂိုတင့်တဲ့သံပဲဆိုကြည်နေတဲ့သံဖြင့်ကောင်းသောသံတော်ကြည့်ခြင်းဘုရားရှင်ရဲ့သံတော်တွေကိုကြည့်ရင်ပြုပြင်ရမှာမဟုတ်ပါဘူးပြမြင်ရမှာပုဂ္ဂိုလ်ဆိုတော့ဒီကကြီးတွေနေနေလားလို့ပြောနော်။ဒီချို့အကုန်းကြီးတွေဘာကြီးတွေမပင်ဖြူနေတဲ့အကျိုးမဲ့တော့အောင်လုပ်ရတယ်။ဒီဆိုရအောင်ဒါသုံးကြတယ်နော်။ဘုရားရှင်မှာအဲ့ဒီလိုပြုမြင်လို့တင့်တယ်တဲ့ပုံစံမျိုးရှိတာမရှိဘူး။ရရှိဆန္ဒကပင်ကုန်သဘာဝအတိုင်းကြီးနေတဲ့ပုံစံကောကနော်တင့်တယ်။ခိုင်မှသွားပြီးတော့သဘင်ကောက်နေလို့ပါမသိပါဘူး။မလိုပါဘူးနော်။ပင်ကိုအတိုင်းကလက်ရရင်လဲပြီးတော့ပြင့်ပြင်းပြင်းပြင်းနဲ့ကြီးကြီးနေပါလေ။ပြဿနာအကုန်မတတ်တော့ဘူး။ဟင်?ပြဿနာပါပဲ။ဒီပင်တော့တောက်တဲ့သိရတဲ့အလို့တော့ဟုတ်မှာမဟုတ်ဘူး။ဘုန်းကြီးတို့ကတော့မတော်ဘူးလို့နားမလည်ဘူးနော်။ Yes ။နောက်တစ်ခုနံပါတ်86သိနေတဲ့ကိစ္စတာသာဏကိစ္စတာသိမ်မွေနုညံ့တော်ဆန္ဒရှိခြင်းဆန္ဒရိဟကျမ်းတဲ့သဘောမျိုးကိုနုညံ့ခြင်းမို့နံပါတ်89အလုလိတပိသတာမယောစေသောဆန္ဒရှိခြင်းသဘင်တပင်နဲ့တပင်ချုပ်ထွေးနေတာမရှိဘူးကုက္ကလဒကာကြီးတွေဘာကြီးတွေသဘင်ချိန်ထားပြီဆိုလို့ရှိရင်သဘင်ကြီးချုပ်ထွေးနေတာကျင်းသွားအောင်မလုပ်ရနဲ့နေ့စဉ်လုံးလုံးဖြီးပြရတယ်နော်ဒီဆိုတဲ့ပစ္စည်းဟုတ်တဲ့ကုက္ကလနေ့စဉ်လုံးလုံးပဲအများတိုင်းဖြီးပြီးပြီးပြရတယ်ဒါပါဖြစ်လို့လဲချုပ်ထွေးနေရဲ့ချင်းရဲ့သံတော်များမှာတပင်းနဲ့တပင်းအဲ့ဒီလိုချုပ်ထွေးပွေလီပြီးနေတဲ့ပုံစံမရှိဘူး။နံပါတ်98အမဂေတတာအတောရှိနှလီမပြတူမြသောသံတော်ရှိခြင်းရဲ့ချင်းသံတော်တွေကြည့်လိုက်ရင်တပင်းကတိုးနေတယ်တပင်းကကျနေတယ်ဒီပုံစံမျိုးမရှိဘူး။တဏီတညာနဲ့လက်နှစ်သိအမြဲတမ်းရှိတယ်။ကိုယ်လည်းပြေမလာဘူးကိုယ်လည်းတိုးပြီးတော့မကောင်းဘူး။နံပါတ်89ကိုဘောမလကိတ္တတာမစည်းမထိုင်သောဆန္ဒရှိခြင်းသဘင်ဒီကံကြည့်လိုက်မယ်ဆိုရင်ဒီကံဒီကံလုံးနေလားမနေဘူးအမတန်ချောက်မှုအမတန်လုံညံ့အမတန်ဒီမှုဘုက္ခေကောင်းခဏခဏကြော်ပြနေရတာဖြစ်တယ်နော်သဘင်ဒီမှာဒီကံဒီကံနဲ့အဲဒီကံဒီကံဒီကံကြားလာတော့ဖြစ်တယ်ရလာညံ့လာနော်အဲ့ဒီရရမှုသိကမှုကိုပဲတောက်တဲ့အနည်းအဖြစ်သဘင်ကိုခဏခဏကျွေးရတယ်။ရရှင်မှာအဲ့ဒီလိုသဘင်ခဏခဏကျွေးရတဲ့ပုံစံမျိုးရှိတာမရှိ။သိပြီးတော့အကုန်ကြမတတ်တော့ဘူးလား။ဘာဖြစ်လို့ရရှင်ဒီပါရမီ7ပါးတွေကိုတစ်နည်းတစ်ကြားသိကျင့်တယ်။
ယောဂီတော်ကောင်းအပေါင်းတို့လည်းအေးပါရမီ7ပါးလုံးမပြည့်ခင်နိုင်တော့ဘူးသီလသမားတွေပညာသိက္ခာ300အရှင်းမြတ်ဖြစ်နေ။ဉာဏ်ကြောင့်ရွတ်ထားတဲ့ဒီပြည့်စုံတဲ့ကိုယ်တတိယကျင့်ပြီးပုံစံအတိုင်းဖြစ်နေပါလေ။ဘာဖြစ်လို့သီလတည်းဟုသောမြေပေါ်မှာယက်တည်ပြီးကြက်ကြက်ဆက်ကျွတ်လိုက်တဲ့ကာဏတက်ခုလူမင်းစီစဉ်အလိုရှိလည်းရ။နတ်မင်းစီစဉ်အလိုရှိလည်းရ။တကြဝရမင်းစီစဉ်အလိုရှိလည်းရ။ကြကြဝရမကြကြဝရမင်းတို့မှလည်းဒီ32ပါးတော့ရောကြက်ကြက်တွေလက်ကမပြီးဘူးလား။ရှိနေပါ။အဲကြောင့်သိခဲ့တယ်။သိပါ့။မိဘကသိချာသူစဉ်ဖြောင်းမှာပေါ့လား။လူရင်းဖြစ်နော်။ကဲနံပါတ်80ကေတုမာလာယရဏဝိသိတ္တကကေတုမာလာရောင်လျံတော်ဖြင့်ဆန်းကျင်တော်မူခြင်းဥထိတ်တော်နဲ့ပြည့်စုံသောတောင်ထွန်းနေတဲ့ရောင်လျံတော်အစုကိုဘာလို့ခေါ်လဲ။ကေတုမာလာခေါ်ပါတယ်။ဒါကြောင့်ဘုရားရှင်ဆန္ဒမှာဘောင်းဘဟုအလယ်တက်တဲ့နောက်မှာဒီနေ့လေးမြင့်မောက်နေတယ်ခေါ်ရှိတယ်။ဒါကိုကေတုမာလာလို့ခေါ်ပါတယ်နော်။ဘုရင်ကနေမွန်ပေါက်နေတဲ့ပန်းကဲ့သို့မွန်ပေါက်နေတဲ့ဥစ္စာလေးပဲ။အဲဒီမှာရောင်လျံကြီးရောင်ကြီးတော်တွေကအများအားဖြင့်ညူသောရောင်ကြီးတွေများပါတယ်နော်။ဒီတော့ဒီညူသောရောင်ကြီးတော်တွေကကွန်ပျူတာတစ်ဖက်ဖက်တောင့်နေတဲ့အဲ့ဒါဘုရားရှင်ဆန္ဒကိုပုလိုက်ရမြင်လဲပုရတဲ့ပုဂ္ဂိုလ်တွေအလုံးကြည့်လို့တဲ့စိတ်ဓာတ်ကြီးဘုရားသားတွေပေါင်းလိုက်မယ်ဆိုရင်လက္ခဏာတော့ဘယ်ပါလဲလက္ခဏာတော့80နော်အဲဒီလက္ခဏာတော့80နဲ့တကွ32ပါးတော့ယောက်ျားမြတ်တို့ရဲ့လက္ခဏာတော့ရှိတယ်ဘုရားရှင်ဆန္ဒမှာအဲဒီ32ပါးတော့ယောက်ျားမြတ်တို့ရဲ့လက္ခဏာတော့နဲ့ဒီလက္ခဏာတော့80အဲဒီ80ကိုမဖြစ်ဘုဒ္ဓနာဒုတိယမဟာပုရိသလက္ခဏာနာအတိတိယအနုကိဉ္စနာနိသနတကကိနသိအန္တရာယောကတောဘုဒ္ဓနာသဗ္ဗညုတမတံဗုဒ္ဓမြတ်ရှင်တို့ဤဒုတိယမဟာပုရိသလက္ခဏာနာ32ပါးကုန်သောယောက်ျားမြတ်တို့၏လက္ခဏာတော်တို့ဤ၎င်းအတိတိယအနုကိဉ္စနာနိသံဖြစ်သောလက္ခဏာတော်ငယ်တို့ဤ၎င်းအန္တရာယောအန္တရာဂောကိနာစီတုံကြောသောပုဂ္ဂိုလ်တ attva တိကာတုံယူခြင်းဟာနတ္တကမတကောင်းဤသာလိနိမြေတိပုဂ္ဂိုလ်တ attva တုံကြောမှဤ32ပါးသောယောက်ျားမြတ်တို့၏လက္ခဏာနှင့်ပြည့်စုံသောလက္ခဏာကောင်းငယ်တို့ကိုအန္တရာယပြုခြင်းမှတတ်နိုင်လားတတ်နိုင်ဘူးနော်ဘုရားရှင်သဘင်ကောင်းနေတာကိုမနာလိုတဲ့ပုဂ္ဂိုလ်တချို့ကသဘင်ကျွတ်သွားတယ်သဘင်ကျွတ်သေးတယ်ကိုတချို့လိန်ညာပြီးတော့ဤတက်ကြ။သဘင်းนี่ဖြစ်ပြတဲ့။အဲဒီပုံစံမျိုးပေါ့သူတို့ဘက်တို့ရဲ့လုံးလပြောကတစ်ခုခုကြောင့်ဒီလက္ခဏာတော်ချင်းပြည့်စုံသွားမှုဆိုတာရှိလား။မရှိဘူး။ဘာကြောင့်။ကောင်းမှုကတော့ပါရမီမျိုးစရိကိုထူထောင်ခြင်းအချင်းခါတုန်းကသိတတ်တဲ့ဆိုင်ခိုင်ခိုင်ရင်းမြစ်နဲ့ဆောက်ပြီးသာပြီးတော့ကြောက်ခဲ့။သိတတ်ခိုင်ခိုင်ရင်းမြစ်နဲ့ဝဲကြည့်ကြည့်နဲ့ထူထောင်ထားတဲ့ဒီကံကြီးကအကျိုးပြည့်တဲ့အချိန်မှာအင်းရတဲ့အကျိုးကိုရရှိတယ်ဘယ်သူမှလာပြီးဆောက်ရက်လို့မရနိုင်ဘူးနော်ကဲဘုရားရှင်တို့ကအန္တရာယ်မပေးနိုင်တဲ့တရားဘယ်နှမျိုးရှိလဲနံပါတ်1ဘုရားရှင်တို့အားရှိစုသက်ဆောင်လာတဲ့ဒီကြီးလေးပါးကိုဘယ်သူမှအန္တရာယ်ပြုလို့မရဘူးနံပါတ်2ကတော့ဘုရားရှင်တို့ရဲ့တတ်တော်ကိုမြည်သည့်ပုဂ္ဂိုလ်တ attva တစ်စုံတစ်ယောက်မှအန္တရာယ်ပြုလို့မရဘူးနံပါတ်3ကခဏက32ပါးသောယောက်ျားမြတ်တို့၏လက္ခဏာတော်တို့နှင့်လက္ခဏာတော်၌ဖြစ်စေတော့ကိုယေတိပုဂ္ဂိုလ်တ attva တုံပြောက်ကမှအန္တရာယ်ပြုခြင်းဟာသွားနိုင်ဘူး။နံပါတ်4ကတော့ဘုရားရှင်တို့၏ရောင်ကြည်တော်တို့ကိုယေတိပုဂ္ဂိုလ်တ attva တုံပြောက်မှအန္တရာယ်ပြုခြင်းဟာသွားနိုင်ဘူး။နော်။ဒါကြောင့်ဒီနေ့ဒီပိုင်းမှာခဏကဘုရားရှိခိုးနော်။ဉာဏ်ပြီးယူကြည့်ကြအောင်။ရာဂုံဘူယံသတိမကျွတ်သောဖြင့်ကိုအနည်းမကျွတ်ဤကောင်းမှုကြောင့်ဒီလိုလက္ခဏာတွေကိုဒီကောင်းမှုကြောင့်ရတယ်ဆိုလို့ရှိရင်ဒီရာဂုံဘူယံကအစပြုဘဲလို့အတိုက်ကိုတက်ပြဖို့ရင်သိမလားမသိဘူးနော်ရာဂုံဘူယံသတိမကျွတ်သောဖြင့်ကိုအနည်းမကျွတ်ဤကောင်းမှုကြောင့်အနောက်လည်းချောင်းခြေချောင်းသွေးစီဖြောင်းသည့်ဘောမလက္ခဏာဖြင့်မေတ္တာမပွားတစ်ဖက်သားကိုတို့သာဆောင်ယူတတ်လို့မူနည်းဘယ်သူမှသံပြပြမရှိပဂတိအသက်ရှိတော်မူပါပေသောမြတ်စွာဘုရားမြတ်စွာဘုရားကဲနံပါတ်6တတ်တော်ခொနဌာနတို့နဲ့ပြည့်ဖို့ဤဖြိုးမြင့်မောက်နေတဲ့အသာအကြီးတော်ရှိတော်မူခြင်းလက္ခဏာတော့
ယံမိဘိကဝေတတကတောပရိမဇာတိပရိမဘောပရိမနိကေတံပုဗ္ဗေမနုဿဗုဒ္ဓောသမတောဓာတောအဟောတိပဏိဒါနရတိဒါနကာရမိညာနာဘောဓနိညာနာဘာယနိယနံလေဟိယလေဟနိယနံပဏနံဘိကဝေစိတ္တယံတို့တတကတောတတကတောမြတ်တော်မူသောသင်တို့ဉာဏ်ကပြတိပရိမဇာတိပြည့်မွေးဖို့ကြရာဇာတိ၌ဝိမံဘောရှိဖြစ်ကြရာဘဝ၌ဝိမာဏိကေတံရှိဖြစ်ကြရာဘုံဌာနတို့၌ပုဗ္ဗေမနုဿဗုဒ္ဓောသမတောရှိရခင်သူဖြစ်စဉ်အချိန်ခါကာလတို့ကပဏိဒါနရတိဒါနမောများသောအယတာရှိကြကုန်သောသရဏိယနခေဘတို့ကို၎င်းဘောဓိယနဘောဇဉ်တို့ကို၎င်းသာယတိယနနှယခွဲတို့ကို၎င်းဒီလေဟနိယနနှယခွဲသောဘွယ်ပါပါခလေနိယနာပါဏနာသောကအကျိုးယမကတို့ကို၎င်းဂါတာပိတုကတိဟောတိဖြစ်ဖြစ်ခဲ့လေသည်ရှင်ဖြစ်ဘုရားအလောင်းတော်နော်ဘဝများစွာပါရမီဖြစ်ခဲ့ခြင်းအချိန်ခါတုန်းကအောက်မကုသို့တခုပြုပြီးဆင်းပေါ့ဘုလိုဆန်းကျွေးတဲ့အချိန်ခါမှာနော်ပဏိဒါနရတနာဂတိဒါနာအလွန်မွန်မြတ်တဲ့အရတာရှိတဲ့အဲဝေဒီကိုလှူဒန်းခဲ့သောဘွယ်တွေကိုဘောဇင်းတွေကိုလှူဒန်းခဲ့သောဘွယ်တွေကိုလှူလျှောက်ဖွယ်တွေလှူဒန်းခဲ့သောဘွယ်အကျိုးယမကာကြီးကိုလည်းလှူဒန်းခဲ့ဖဲဝဲသောဘွယ်သောဘွယ်လျှောက်ဖွယ်အရသာတွေကိုလှူဒန်းနေအချင်းအခါမှာမွန်မွန်မြတ်မြတ်ကနေပြုပြင်ပြီးမှလှူဒန်းနေမကောင်းတာကိုသူများသူကြီးကောင်းတာကိုယ်ကိုယ်ရင်သားတဲ့ပုံစံမျိုးမဟုတ်ဘူးနော်သောတတကမ္မန္တကတ္တဥပသိတ္တဥတ္တန္တဝိပုလတ္တကာယတပိတ္တပရမရဏသူကတိသက္ကံလောကဥပသိတ္တိသောထုဘုရားအလောင်းတော်သည်တတကမ္မတ္တသို့မောမြတ်သောခေခေဘောဇဉ်သောခွေလျက်ခွေတို့ကိုယွဇုလှူဒန်းခဲ့ခြင်းဒီဟုသောကုသိုလ်ကံကောကတ္တပြုခဲ့ပြီသည့်အဖြစ်သောဥပသိတ္တပွားများခြင်းအခက်ဤသည့်အဖြစ်သောဥဒ္ဒနတာမြတ်ပြခဲ့သည့်အဖြစ်ကြောင့်ဝိပုလာတာပြန်ပြောကြည့်ကြခဲ့သည့်အဖြစ်ကြောင့်ဘယတာကိုခန္ဓာဤပေတာပြည့်စုံခြင်းကြောင့်ပရမရဏသုတိပြည့်စုံခြင်းလို့ဒီမှာနောက်ကလ၌သူကတိန်ကောက်ဖို့ပြုသူသူစိတ်သမားတို့၏ကာယောက်ရောက်ဖြစ်သောတက္ကံလောကနတ်ကြီးလောကသို့ဥပါဝိသတိကာယောက်ရောက်လေ၏ဒီလိုမမြတ်တဲ့ခက်ခဲပေါ်ခြင်းသောဖွယ်ညက်ဖွယ်ဆိုတဲ့အဟာရဒီကိုလှူဒန်းပူဇော်ခဲ့ရတဲ့ဤကောင်းမှုကုသိုလ်ကံကအကျိုးပေးလိုက်တဲ့အချိန်ခါမှာဤကောင်းမှုကုသိုလ်ကလည်းဘယ်လိုပြုခဲ့တယ်လို့ပြီးတော့ဒီချိန်တခါလည်းပြုခဲ့တယ်၊ဒီခါများစွာလည်းပြုခဲ့တယ်။တက်ကြဝလာတစ်ခုလုံးအပြစ်ဤကောင်းမှုကုသိုလ်ကိုရည်တွက်ကြည့်လို့ဆိုရင်တက်ကြဝလာကငယ်နေသေးတယ်။ဘုရားပြုခဲ့တဲ့ကောင်းမှုကုသိုလ်ကိုပြီးတော့ညံ့ညံ့ရကြဝလာအနှံ့အပြားအလွန်ကျေပြတ်အောင်ဖြန့်ကြည့်လို့ဆိုလို့ရှိရင်ဖြန့်လို့ရနိုင်တဲ့ကောင်းမှုကုသိုလ်မျိုးတွေပဲအဲဒီလောက်ကြီးအလွန်များပြတဲ့ကောင်းမှုကုသိုလ်တွေကိုပြုခဲ့တဲ့အတွက်ပွဲလွန်သွားတဲ့သင်္ကမနတ်ပြည်နတ်လောကကိုရောက်ရှိတယ်။ဒီနတ်ပြည်နတ်လောကမှာအကြံအကြံနဲ့တည်းပို့ပြီးအသက်ကြီးတဲ့အရှင်လှတဲ့သံသာကြီးတဲ့အချမ်းချမ်းများအစိုးရတဲ့ညာရူပယုံသတ္တယံကန္နရတယောဖဒဗယံခွဲအယံငါးပါးကာမဂုဏ်တရားတို့ကိုအချက်အချက်နဲ့တည်းတဲ့သာလွန်ပြီးတော့သုံးဆောင်ဆန်းစားရတယ်။နဘောကနေသူတည်ပြီးတော့လူဘရောက်ရှိလာတဲ့အချိန်ခါကျတော့ဘာဖြစ်မလဲ။သောတတောသုတောဣတတံအာဂတောသမနောဣမမပရိသလက္ခဏပတိလဘတိသတ္တုတ္တောဟောတိသတ္တကဥစ္စရာဟွန်တိ။သောတောဘုရားအလောင်းတော်သည်တရားထုံးနတ်ပြည်နတ်လောကမှာသုတောသုတေခဲ့သည်ဖြစ်၏။ဣဒ္ဓတံဤလူပြည်လူလောကသို့အာဂတောဆက်ရောက်လာခဲ့သည်တမန်တော်ဖြစ်တတ်သောဤမမဟာပုရိသလက္ခဏာဤယောက်ျားမြတ်တို့၏မဟာပုရိသလက္ခဏာတော်ကိုပဋိလဘတိတပံရရှိတော်မူပြန်၏။နတ်ပြည်နတ်လောကကနေပွင့်လွန်လာပြီတဲ့အချိန်ခါမှာလူပြည်လူလောကရောက်ရှိလာကြမယ်ဆိုလို့ရှိရင်ဒီမဟာပုရိသလက္ခဏာလို့ခေါ်ဆိုအပ်တဲ့ယောက်ျားမြတ်တို့ရဲ့လက္ခဏာတော်ကိုရရှိပါလေ။နတ်ပြည်နတ်လောကကပွင့်လွန်နံကတော့ဘုရားအလောင်းတော်မဟုတ်တဲ့ပုဂ္ဂိုလ်များညာတော်အဖြစ်နော်အဓိပ္ပာယ်အဓိမောဒီမရဏလို့ခေါ်ဆိုအပ်တယ်အတင်းချင်းမရှိပါဘူးညာတော်အဖြစ်ကံကုံတို့သိတဲ့ပြင်းကြီးမျိုးပဲဘုရားအလောင်းတော်များမှာတော့နတ်ပြည်နတ်လောကရောက်ရှိသွားတဲ့သင်္ကမ္မပါရမီ7ပါးပြည့်ဖို့ရန်အတွက်အခွင့်အလမ်းကြီးကမသာတော့
ပါရမီဆေဘာဖြစ်ခြင်းမို့ရအခွင့်အလမ်းတွေကိုသာသာရာရာရည်စုခြင်းတဲ့လူဘကိုကြံလာခြင်းနဲ့စိတ်တိုင်းဖြစ်နတ်ပြည်နာလောကမှာဝယ်လို့ခြင်းနဲ့စိတ်ပေါ်ခဲ့နေအဲ့ဒီဝယ်လို့ခြင်းနဲ့စိတ်ဖြစ်တဲ့အချိန်ကမှလောလောကူကူနဲ့နတ်ပြည်နာလောကမှာဝယ်လို့ပြီးလူဖြစ်ကိုပြန်ပြီးရောက်ရှိနိုင်ပါတယ်အဲ့ဒီလိုသင်ခြင်းမျိုးကိုအဓိပ္ပာယ်မှာအခေါ်ပါတယ်ဒါကဘုရားလောင်းတော်များမှာကရက်ရှိတဲ့သင်ခြင်းမျိုးအဲ့တော့လူပြည်လူလောကရောက်ရှိလာတဲ့အချိန်ကမှဒီမဟာပုရိသလက္ခဏာတွေပတ်စုပ်အပ်တဲ့ရောက်ကြမြတ်တွေရဲ့လက္ခဏာတော်တခုရရှိတဲ့ဆန်ကဘာလက္ခဏာလဲလို့ပြီးတော့သတ္တုတ္တခဏဌာနတို့၌ဤပြုမြင်မောက်သောအတ္တဤရောရှိတော်မူသည်ဟောဒီသည်ခဏဌာနသာသာရည်ရဲ့ဥဘောတုဟတေတုဥတ္တရဟွန်ဒီဥဘောတုဟတေတုလက်ဘွားနှစ်ဖက်တို့နဲ့ဥတ္တရပြည့်ပြုမြင်မောက်သောအတ္တဤရောတို့ဒီဟွန်ဒီသိကြလေကိုဤနံပါတ်နော်လဝဲလက်ရလက်နှစ်ဖက်ဒီနှစ်နော်လက်နှစ်ဖက်လုံးမှာပြည့်ပြုံမြင့်မောင်းနေတဲ့အတ္တကြီးတော်ရှိတော်မူတယ်လက်နှစ်ဖက်အပွင့်နေတာဟုတ်ပြီဥဘောတုပါတိတုဥတ္တရာဟွန်ဒီဥဘောတုပါတိတုခြေတော်နှစ်ဖက်တို့ဟဲ့ဥတ္တရာပြည့်ပြုံမြင့်မောင်းသောအတ္တကြီးတော်တို့ဒီဟွန်ဒီရှိကြလေကိုဤခြေဘွားနှစ်ဖက်ပြည့်နိုင်တဲ့တွင်ရှင်နဲ့အတ္တကြီးတော်ပြည့်ပြုံပြီးမြင့်မောင်းနေတယ်ပေါင်းလိုက်တော့ဘယ်နှခုရှိလဲ၄ခုဥဘောတုအန္တကုတေတုဥဒ္ဒရာဟွန်ဒီဥဘောတုအန္တကုတေတုပခုံးတော်နှစ်ဖက်တို့၌လည်းပဲဥဒ္ဒရာကြည့်ခုံးမြင့်မောက်သောအတ္တရေတော်တို့သည်ဟွန်ဒီရှိကြလင်းဟု၏ဘက်ကညံ့ယိုးခေါ်တယ်ဒီမှာကြည့်လိုက်နော်အဲ့ဒီညံ့ယိုးမပေါ်ဘဲနဲ့အတ္တအရေတော်ဒီအလုံးကြည့်ခုံးနေတယ်ပခုံးတော်ညံ့ယိုးကြီးခေါ်နေတာမျိုးမရှိဘူးပေါင်းလိုက်တော့ဘယ်နှခုရှိသွားပြီလဲ၅ခုဟန္တိဥဒ္ဒတောဟောတိဟန္တိလေကုတ္တော၌လည်းပဲဥဒ္ဒတောကြည်ဖို့မြင့်မောက်သောအတ္တဤတော်ရှိတော်မူသည်ဟောတိဖြစ်၏လေဝိတောကုတ္တောကြည်လိုက်ဆိုလို့ရှိရင်နော်ကြည်ဖြိုးမြင့်မောက်နေတဲ့အတ္တဤတော်ရှိတော်မူတယ်ပေါင်းလိုက်တော့ဘယ်နှခါနာလဲဘယ်နှခါနာသောတိနာလက္ခဏိနာသမ္မနာကတ္တောတသေအာကာရံဣဇဝတတိသာသာဟုတ်ဒီသက္ကဝတိဓမ္မိကောဓမ္မရာသသတုရံတော်ဝိသိတာဝိသနာပတ္တဝရိယပတ္တောတတ္တယရဏသမဏာကတောသောထုဖျအလံတော်ဒီနလက္ခဏေနာထောယောက်ျက်မြတ်သူလက္ခဏာတော်နှုဟာလေခုနကန္နာတို့ဤဖြိုးမြင့်မောက်နေတဲ့လက္ခဏာတော်အတန်ရေတော်ဤဖြိုးမြင့်မောက်နေတဲ့လက္ခဏာတော်ဒီနလက္ခဏေနာခုနခန္ဓာတို့၌ဤဖြိုးမြင့်မောက်၍နေသောအတ္တအရေတော်ရှိခြင်းဒီဟုသောလက္ခဏာတော်နှင့်သမဏဂတောပြည့်စုံသည်ဖြစ်၍သာသေအကံ၍အကာရံအယတိတော်လူပေါင်းကိုဥဒ္ဒဝတ္တိသို့နေထိုင်ခဲ့သည်ဖြစ်အံဓမီကောတရားဆောင်သောဓမ္မရာဇာတရားသဖြင့်မြင့်ပြသောဓာတုရံတော်သမုဒ္ဒရာလင်းစဉ်လုံးကိုသမုဒ္ဒရာလင်းစဉ်အဆုံးပိုင်းခြားရှိသည့်တိုင်းတိုင်းကကိုသို့မဟုတ်အုပ်ချုပ်နိုင်သောဝိသိတဝီအောင်အပြည့်သောတိုင်းတိုင်းကရှိသောသနဗတ္တဝရိယပတ်တော်ဤငိမ့်စေသောသနဘုတ်တိုင်းနိုင်ငံရှိသောတတ္တယရဏသမဏကတောယရဏခုနပါတို့တို့ဖြစ်ဆုံးသောငါသာသက္ကဝတိတကြွေရေမင်းကြီးသည်ဟောသည်ဖြစ်နိုင်၏ဒီလက္ခဏာသောခဏဌာနတို့နှင့်ကြည်ပြုံးမြင့်မောက်နေတဲ့အတ္တဤတော်ရှိခြင်းဆိုတဲ့ဒီလက္ခဏာတော်နှင့်ပြည့်စုံနေတဲ့ဘုရားလောင်းတော်အကယ်၍မြတ်အင်းရတိတော်လူပေါ်မှာသို့ဤသင်္ခေတ်လဲဆိုလို့ရှိရင်ဘုရားစောင့်နေဘုရားနှင့်အညီမင်းပြုတဲ့သမုဒ္ဒရာလေးခြင်းအပိုင်းခြားရှိတဲ့တိုင်းနိုင်ငံကိုသုံးဖို့ဥစ္စုနိုင်တဲ့အောင်အပြည့်သောတိုင်းနိုင်ငံရှိတဲ့သနဘုတ်ကိုဤငိမ့်စေနိုင်တဲ့သွားရှိတဲ့ယရဏခဏပါးနှင့်ပြည့်စုံတဲ့သက်ကြမင်းကြီးဖြစ်နေတယ်ယရဏခဏပါးဖြစ်ပြီနော်ကဲသက်ကြမင်းကြီးဖြစ်ခရင်ဘာကြောင့်ရမလဲပြီးတော့အာသာတမဏောကိဉ္လဘတိအာသာသက်ကြမင်းကြီးဒီတမဏောဖြစ်ပေါ်ခဲ့သူရှိတော်ကိဉ္လဘတိအဘေကျိုးပြကိုရရှိနိုင်ပါသည်နာဘိဟောတိပဏိဒါနာရတိဒါနံခရဏိယနာဘောဓိဌာနံဣတိယနာပါဏနာသာသာတမနောဣဒံဘဂတိသာသာစကြဝဠာမင်းကြီးသည်သဇိဟောတိအကံ၍ပညာအတော်သို့စကြဝဠာမင်းကြီးသည်ပဏိဒါနံမုံမြတ်ကုန်သောရတိဒါနံအယတာကြည့်ကြကုန်သောခရဏိယနာခဘတုကလကောဘောဓိယနာဘောဓိတုကလကောလေဟနိယနာမြည့်ဖွဲ့တို့ကို၎င်းပါဏနာအချောယမကတို့ကို၎င်းလာပြီးရရှိလေရလေဤသိဟောတိဖြစ်၏ဘုံမြတ်တဲ့ကဘဲဘောဒီနေတော့ခဲသုံးဘဲရိမြည့်ဖွဲ့ရိအလုံးရအညာကရတာမြတ်ဖြစ်လို့လေ
လူတိုင်းရဲ့အင်္ဂါတွေကအញ្ញံသာကိုသူကြတယ်မဟုတ်ဘူးအကောင်းစားအမှုများဆုံးနေလို့သူတို့ကအတွက်အကျိုးတရားတွေကိုပြန်ပြီးရရှိတယ်ဆောင်းမှာလဲအတ္တသောအញ្ញံသောအကောင်းဆုံးအကျိုးတရားကိုပြန်ပြီးတော့ရရှိတယ်ဒီလိုဆိုရင်အကောင်းကြက်ကြက်ပုဂ္ဂိုလ်များအကောင်းဟူတန်းဖို့မလိုဘူးလားဘုရားကလေဟိုကခဏညာလေးကြတော့ဒီနေ့ဒီကြက်ကောင်းတယ်ကြတော့ဘုရားကအဲ့ဒီပုံစံမျိုးကိုတော့နောက်ဘုရားဒီကံကအကျိ
နော်အဲ့ဒီဥစ္စာထုံးကြည့်ပါလေဘုန်းကြီးလည်းဒီညာအဲ့ဒီထုံးကြည့်ဟောမယ်နော်ဝေလာမတုတ်တံဆိုတုတ်တံဆိုကြည့်နော်နာတပင်ကျောင်းတယ်ကဒီနေ့တော်လေးရှင်မဆမ်းမှာဖြစ်တယ်ဘုရားရှင်ထံကိုသာအရှိကံဒီနေ့ဒီနေ့တစ်ချိန်နှစ်ချိန်သုံးချိန်ဆက်ပြီးဖြင့်ကာရောက်ပြီးသူ့ရောက်တော့လာရောက်တိုင်းလည်းဘုရားရှင်ကလက်မလို့တန်တကာကြီးကျေးဇူးကသာသနာတော်မှာသိညာနေတဲ့အတွက်ဘုရားအမြဲတမ်းလိုလိုပေါက်ပြီးတော့မူပါတယ်။ဒီနေ့သူစင်မချမ်းသာနေတာကိုဘုရားရှင်လည်းသိတော်မူတဲ့အတွက်ဘုရားရှင်ကဒီကုတ်ဝတ်ပြုပြီးတော့သင့်တယ်တယောက်ပတ်တဲ့ဒီနေရာမှာထိုင်လိုက်တဲ့အချိန်ခါမှာဘုရားရှင်ကပြုပြီးတော့အမေလည်းအပိနုတေကဘတိကုလေတာနာတိယတိကဘတိကြောင့်တယကတိဧသိဣကုလေအိမ်၌ဒါနအလုံးဒါနကိုအပြိမှုတည်ရတိပြေလူနိုင်ပါသေးရလားကဲ့တုံကျောင်းတရကကြီးသင်တရကကြီးဒီမှာလူဒါနရေပြုနိုင်ပါသေးရလားဒီကုမိမသိလို့ပြတာလားမဟုတ်ပါဘူးနော်ဘုရားရှင်တို့ရဲ့ဓမ္မတာကသီလရဲ့နယ်လည်းမျိုးတော့မူတယ်ဒီနေ့ရဲ့နဲ့လည်းမေးတော့မမဟုတ်ဘူးဒီလျက်နဲ့မေးတော်မူတာကဘုရားတော်လည်းဟောမယ်သိခဘုတော်လည်းပြညာမယ်ဆိုရင်ဒီလိုဥဒိတ္တကုကုရှိခဲ့ဒီလျက်နဲ့လည်းမင်းမင်းသိခဲ့တယ်မူတယ်ဒီလျက်နဲ့လည်းမမေးတော်မူဘူးဆိုတာကမေးလိုက်လို့အကျိုးမရှိဘူးဆိုတော့မှဘုရားရှင်မမေးဘူးသိခဲ့တယ်လို့ပြောနေလိုက်အဲ့ဒါတော့လည်းမင်းကြီးကဘုရားကြီးကဘုရားကြီးကဒီနေ့ယောဂီနဲ့ကနိုင်မရှိဘူးအကျိုးမရှိဘူးဒီလိုကြီးနေတာဘုရားရှင်အမတန်အနှစ်တရာပြပါတယ်ရည်ကြီးမှုလေးဘာလို့ကိုယ်နဲ့မဆိုင်တာလဲလက်ကြီးမိဘုက္ကမကြီးဘာပြောနေကြမလဲဘာလဲထောက်ကြည့်ဘုက္ကမကြီးလည်းဘာပြောနေကြမလဲဘာကြည့်လို့လိုက်တက်ကြည့်ဒီလောကလုံးမှာအဲ့ဒီလိုလိုက်တက်ကြည့်နေမယ်ဆိုလို့ရှိရင်ကိုယ့်အလုပ်လုပ်ဖို့အချင်းကြီးအောင်မလားမရှိတော့ဘူးကိုယ့်လုပ်ကိုယ်လုပ်ဖို့အဓိကဘုက္ကမနဲ့ဘုက္ကမဘာပြောလဲဒါအဓိကဘယ်နေလို့ဒီလိုက်ဟမ်အဲ့ဒါလည်းပဲသက်သက်ပေါ်လာတယ်။ဟုတ်တယ်။ဟမ်အဲ့ဒါပဲဟိုသွားပြီးနားထောင်နေတယ်ဟိုကသိကျင်တယ်ပြန်သိကျင်တယ်အဲ့ဒါတွေကပြဿနာမပေါ်ဘူးလားသက်သက်ပေါ်လာတယ်။ဘာဖြစ်လို့ပြဿနာပေါ်လဲသက်ကလည်းမဆောင်ကြီးနေဘူးမပြောရလဲ။ဒီနေ။ယွာတရားမှရှိတဲ့လူတွေလုံကြုံရအတွက်ခံဝင်ဆက်ပြီးတော့တကားတူနဲ့တေချာပိတ်ဆိုင်လုံထိုင်ပြင်းမဲ့လို့အဲ့လက်နှလုံးလောက်ရှိတဲ့ဒီသာကလေးကြတော့လုံအောင်ပိတ်တယ်နော်ဝိညာဉ်ဘူးသိခဲ့သိခဲ့နော်ခုဒီနေရာမှာလဲဘုရားရှင်ကဣလိယနဲ့ဘုရားဟောခြင်းကိုမေးတော်မူခြင်းဖြစ်ပါတယ်နော်အပိနိတေကဘေတိကုလိဒါနတိယတိဘုရားရှင်ကလည်းသူသိမချမ်းမသာဖြစ်နေတယ်ကိုเจ้าလူကကြီးသိမချမ်းမသာဖြစ်နေသူကတည်းကဘုရားရှင်ကလည်းသိတတ်တယ်ကျင်းနေတော့ပါစေဒီလိုရွေးချက်ဘုရားဟောခြင်းကိုနော်ဘဗတိကြောင့်တရကကြီးဒီသိကြောင့်တရကကြီးကုလိအိမ်၌ဒါနအလုံးဒါနကိုအပြည့်လို့ဒီရည်တည်းပြည့်လို့နိုင်ပါသေးရဲ့လားသင်ကြောင့်ငါကြီးရဲ့အိမ်မှာအလုံးဒါနကိုပြည့်နိုင်ပါသေးရဲ့လားဖခင်ကြီးကမေးကြည့်လိုက်ယတိမေပါနေကုလေဒါနတင်းသာခောလူပကနာသကံပြိလင်္ကဒုတိယဟန္တိဘုံတော်နေဝံထွန်းလင်းတော့ပါတော်ဟူပါပေတော်မြတ်စွာဘုရားမေဖျားတပည့်တော်ဤကုလေအိမ်၌ဒါနအလုံးဒါနကိုဒီရည်တည်းပြည့်လို့နိုင်ပါ၏သာသို့သောဖြင့်ပြည့်တို့နိုင်ပါတော်လည်းပဲခောစင်သည့်ဧကမအဖြစ်လူခံကြံ့နံသောကနာဇကံဒုက္ခဝဲပြည့်နေဒါပေမဲ့ဘုံရင်ရင်နှစ်ခွတ်မြောက်ရှိတယ်အလွန်ကြံ့နံနေတယ်ဒီဘွဲထမင်းလောက်တယ်ပြီးတော့သူနိုင်တော့တယ်အဲ့ကဘာပြောတာလဲဆိုတော့ဟန်တံဃာတွေကိုနှိမ့်စဉ်ပြုရနေတယ်ဒုက္ခနာကိုပြောလို့ပါနော်ဒီရမဲကြီးနဲ့ဒီကနားလဲရှိတယ်တန်ကြီးကပတ်ပြီးနေဒီကနားလဲရှိတယ်အဲ့ဒဲတို့အာဃာနုတို့အဲ့အတွက်လူတန်းနေတဲ့ဆန်းနေတယ်ရှိပါတယ်
ကျွတ်လို့မဟုတ်ဘူးဒါဒီကတော့ကျွန်တော်မောင်မြတ်နဲ့အရှင်မှာရှိပါသေးတယ်။ဒီနေရာမှာကျွတ်လို့တာကဘုဘောရမယ်ဒီကတည်းကဒီတိုင်းကိုသူတို့ရတယ်လူတန်းနဲ့ပတ်သက်ပြီးတော့မောင်မြတ်များမလှူနိုင်လို့ဆိုအရှင်ကောင်းဘုအုံးကြီးလည်းနှစ်ခွင့်ရောက်ကြည့်တယ်ဘယ်ခမင်းလောက်ပေါ်တာလူနိုင်တဲ့အရှင်မှာရှိနေတယ်ဒါကိုကြည့်ရပြီးပါတယ်။ဘုရားရှင်ကလည်းဒီဥဒိကျန်တဲ့တတိယတော့နော် ဟန်တန်ကမြတ်အကျွတ်သူတန်းနေတဲ့သူတန်းနေတဲ့ပတ်တယ်ကြီးတော်မဟုတ်ပါဘူးလူကင်စပိတနာစန္ဒခေါင်းပါတဲ့အញ្ញံသဒ္ဒနာကိုတော်လည်းပဲဒီတိပိလူမုနိပိလူပါစေပဏိတဝါဒါနမောမြတ်သောဖြစ်ပေါ်စဉ်သို့တဲ့အတုဌာနာကိုမူလီတေတိပိလူဖြင့်ပိလူပါစေညံ့တဲ့အတုဌာနာကိုသူပါဘူးသူညံ့ပြောတော့ လူဘဝုဒ္ဓကညံ့နေတဲ့အတုဒါနတခုကိုပြည်မြင်ခြင်းနဲ့ပြည်လူပါစေလူဘဝုဒ္ဓကမောမြတ်နေခဲ့ရင်လည်းမောမြတ်တဲ့ဒီအတုဒါနတခုကိုပြည်မြင်ခြင်းနဲ့ပြည်လူပါစေဒါပြင်းနဲ့ပါဖြစ်မလဲသင်္ဇာအတ္တကိသံတေတိအစိတ်ကတောဟတေတိအတဟတတေတိအပဝိတ္တတေတိနာဂမနာတေတိကောတေတိယထယထတတနာသာဝိပါကနိဗ္ဗာတေတိ နာဩနာရယဗတ္တဘောကယအစိတ်တံနမတိသတိပြဟောဗျာပြောခြင်းနဲ့ယန္တနေတဲ့လူဘဝုဒ္ဓကိုလူရသည်ပဲဖြစ်ခြင်းဖြစ်ပါစေမောမြတ်တဲ့လူဘဝုဒ္ဓကိုလူရသည်ပဲဖြစ်ခြင်းဖြစ်ပါစေသင်္ဇာတော်အလုဒါနကိုအတကိသံမယောမတေပြုရွေးဒီတိပိသူကြီးလူဘဝုဒ္ဓကိုရိုးရိုးသေးသေးလေးပြုလို့ ဟိုတော့ကခုလည်းဒီကိစ္စကြီးကဘယ်မှာအဘယ်ဒီဆုံးရပါလဲအဲ့ဒီသင်္ဘက်ခုရလူကလည်းရင်မသေးဘူးဆိုင်မှာတော့ပြီးဆင်းလိုက်ဆိုင်ကလည်းဒီဘက်ကိုရင်မသေးဘူးအဲ့ဒီဖဲတဲ့ကိုအမပါအမပါတဲ့ပဲကြုံနေတော့နေ့စဉ်အဲ့ဒီပဲကြုံတော့နှစ်ဆယ်အစ်စ်လုံးတစ်လုံးနဲ့တက်ပြီးဒါတော့များတန်ခါကအကုန်လုံးတော့ဟုတ်တယ်ဘူးလူဘဝုဒ္ဓကိုရိုးရိုးသေးသေးပြုတ်ပြီးဒီကဏ္ဍမျိုးဟုတ
ဒါနလူဒါနာကိုဒေဒီပြုပြီးမိမိကိုယ်တိုင်လူကလေးတွေပြုဆက်လိုက်တယ်။သို့မဟုတ်အစည်းအဝေးနေ့ဖြစ်ဖြစ်ဆက်လိုက်တယ်။
Any book or illusion to illusion is let down. You are the only time. Not a good. Above we then Nani Randa and Yama Jantana, Ludan Dagon, Yeti Nadi. Above we then Nani Randa and Yama Jantana, Ludan Dagon, Nadi, no baby. Now what did he gun? Joja, Joja, baby, baby. Listen, this is about two of you. ဟုတ်ဘူးကျွတ်ကျွတ်ကျွတ်အခန်းကလေးမှာဒါနေ့စဉ်၄ဘာအတူတာနာပြုနေတယ်သူတော်ကောင်းများကတော့အဲ့ဒါတော့တော်တော်များများလက်တွေ့တယ်ကျွတ်နေမှာလောက်ကြီးရှင်မှတ်ထားပါဘာဖြစ်လို့လဲနတ်ဘန်လူမဲဆိုတဲ့စိတ်ဓာတ်ဒီမနဲ့လူမဲဆိုတဲ့စိတ်ဓာတ်မနဲ့ကငါလူပြီးပြီဆိုတဲ့စိတ်ဓာတ်ဒီစိတ်ဓာတ်တွေကဖြစ်နေလို့ရှင်အဲ့ဒီစိတ်ဓာတ်တွေကပုဗ္ဗမုံစပရခေရနာတွေပဲလူမဲအကြီး
ลูกพี่เนี่ยนอกบ้านมาแล้วลูกพี่อ่ะพี่ทุกวันก็จะพูดโดดๆเนี่ยเนี่ยนี่เนี่ยมาดีพูดโดดๆเนี่ยเนี่ยเป็นไงบ้านน่ะเด็กก็พูดเลยถึงกรรมดีลุ้นเสร็จได้เนี่ยเสร็จพูดดีเลยพวกกูอยากจะเป็นข้าเดียมาพูดเลยพวกกูอยากจะเป็นทุกบ้านนะดูนะถ้าจะดูกันยินยามาอับบ้าวิดะอยากว่าจะเป็นนั่งกันทำยูโรว่าจะเป็นยามาทำกูการ์ดเพื่อนกันคนอันนี้ว่าจะเป็นยามา เด็กขาดยามาได้ดูเลยยามาเปียไม่ถูกกาลเดือนนั่นเด็กบ่าวเวียนสนุกที่เด็กแก่ตัวเด็กที่ไปดูลูกกำปั้นกูรู้ว่าดูดีเสียที่ทำให้ดูยูจีน่าดูดีเลยก็นั่งดีไปเลยเอริปงจามยูเน่ดูจีน่าก็ดูดีลูกเนี่ยนี่นะเนาะนั่นเด็กบ่าวนั่นบังอาละนั่งกันมาหน้าเด็กที่ก่อนเด็กที่ นักมนาดีที่ก่อนกันกันจะก็จะเวียนยองจีบุไม่ใช่แบบนั้นลูดานาก็ดีที่ดูดีลูดานาจะก็ดูเลยเช่นกันมากันกันยังอายุก็ยองจีเจ็ดลงน้องจีบุไม่ใช่แบบนี้แหละลูดานาที่ที่วันนี้คนยิ่งเจริญในตัวเขาก็เนาะคุณแม่เนี่ยลูกจะคิดอะไรกันดีอ่ะยังยังไงวิโรกันดีแต่หน้าจะก่อนจะคุยยังเลยโจทย์ยังเล่นเจ็ดวิโรกันไม่ใช่แบบนี้ลูกก็ส่งหน้า ผมยิ่งโดนจังผมยิ่งเป็นสิ่งโกรธเลยโดนจังผมยิ่งเป็นผมยิ่งมาชิมโต้โดนจังผมยิ่งเสียโกรธเลยโดนแล้วผมก็ติดใจเลยอะไรติดใจลูกเราก็ตัวก็ฟังก็ได้วิโรดีก็มุ่งจับอาจจะโดนจังยันยันเลยยันเลยมีสิ่งที่เราไม่รู้ยิ่งเราเข้าเนี่ยตีละตัวมาดีปีนี้ยิ่งเส้นเงินก็ยิ่งนี่เลยตัวเราเข้าเนี่ยก็วิโรดีเราอาบิทักฟันเดินเลยตัวเด็กอาบิยันเลยเนี่ยตัวเราเข้าก็ยิ่งเล่นเลยตัวเราตัวเราหุบบ้าบุ ตัวเองย้อนใจเจ็บเล็กน้อยกันกันยังจะยองจีเนตเดชราชินะนะเองก็ช่วยเด็กนะเกะอันนี้เราช่วยเด็กเองก็งานเจ็บที่นี่เด็กพวกกูจะอุปถัมภ์เนี่ยยาดายาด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 
ဝိပါကအကျိုးတရားသိနိဗ္ဗာန်တည်းဖြစ်ပေါ်၍လာ၏တထထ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 ထ
ကိုယ်တို့ကယောဒေသေးလက်ကျွတ်တယ်လူကဘူးလူကမဟုတ်တော့ဘောနာယောဒေသီခံယောဒေကိန်းချင်းနဲ့သီခံနဲ့လည်းမဟုတ်ကြဘူးမိမိကိုယ်ဒီလေရောက်လည်းမဟုတ်ကြဘူးလုံးကြည့်တယ်လို့မယုံမသိနဲ့ဘူးကံကံအကျိုးကိုယုံကြည်ချက်ကလည်းအဲဒီလိုကမဟုတ်ဘူးဆိုပြလိုက်တယ်အရှင်ကမှာဒီကံကအကျိုးပေးပြီဆိုရင်တော့ထုတ်ကံအကျိုးပေးတဲ့ဘုံဘဝမှာနံပါတ်1ပုဂ္ဂိုလ်ကဖြစ်လေ မွန်မြတ်တဲ့အစာရကိုစားခြင်းနဲ့သိတဲ့နည်းနည်းမှမရှိဘူး။ဟုတ်တယ်ကောင်းတယ်ကောင်းတယ်။ဒီစကားလေးကြည့်ရင်တော့အကောင်းကြိုက်တိုင်းနဲ့သူတော်ကောင်းမဟုတ်ဘူးလို့ပြောလို့ရဘူးနော်။အကောင်းမကြိုက်တိုင်းနဲ့သူတော်ကောင်းလို့ပြောလို့ရပါမလား။မရဘူးနော်။သူကဒီမှာအကောင်းမကြိုက်တာကသူကကံကိုထူထောင်ခဲ့တဲ့အရှင်သာရုကအင်္ဂါကြီးဖြစ်တဲ့အညာသက်ကံကိုထူထောင်ခဲ့။
ညာကကဏီကိုကြောင်ခဲ့တဲ့အတွက်ကြောင့်သူကအကောင်းနဲ့တွေ့တဲ့အချိန်ကမှသူသိတတ်တယ်ဒီအကောင်းကိုစားခြင်းတည်းမရှိဘူးဘုန်းကြီးကလည်းနည်းနည်းအဲ့ဒီနေမှာတော့နည်းနည်းတော်တော်လေးတော့တာဝန်ကပြည်နေပါဘူးဘုန်းကြီးကကြီးပြားနေတယ်ဒီမိယာဒီမှာတော်တော်ကြောက်ဟုတ်တယ်မလားဒါကအကောင်းမရှိခဲ့လို့တော့ကြောက်လို့တော့သိမရဘူးလို့ဘုန်းကြီးကပြောပါတယ်နော်ဒါဖြစ်လို့ဘိုင်းနေရတယ်သိမတည့်ဘူးကဲနာဥ
song jin ma sait dan sait dan di na namat di nyuk kai sai mu ma ji be number 2 na ounaraya buddha boga ya sait dan namat di ounaraya buddha boga ya mon mya do wo atong song go tong song jin ka sait dan di na namat di nyuk kai sai mu ma ji be wo jin le lo shin ne mon mya de kaung ne wo wo jin ne sait tha ne ne ma ma ji bu ba phit lo de chin ga du ga nyan sa shi ke no Gangong at the head, then got yanny and bed to the yang together. A gong that good at you, my dear, a gong go to which in it, son, sir. No, number two. Now, Onaraya Yana Bogaya, Tigana Madi, Onaraya Yana Bogaya, Mom Yanda, don't song go, don't song, Jing Hansi, and think that the Nanamadi, you can say who must be. Momiade yinigo sijine sika kasu le kasu so sijine yatha so le kasu so sijine tesu le kasu so sijine pana so le khanyanyan kasu so sijine gongsa dong sway jine sika nene ma shibu no nandaku namba le na onare du pinsa du kama gune du bhogaya sika namba ji Unari do Vinsadu Gama Guni do Momiade Ayungava Gama Gondia do Night. Bogaya don't song jin, don't song Kanta Jinha, sit and sit that in that no matter in your Ganshan who must be. Momiade Ayungava Gama Gondia do Night. Don't song Lode, sit that Nenema. No, number one. Yebe Dadi Hondi, Bogadi Wadara Diva, Dada Diva, Pesa Diva. Kama gara diwa devi na dodo dandi na dodan ode handi na inyan seitan upada handi yangita hita iwa hitan gabadi hori adake sankadana kamana vipako ye vaita de hondi adatho adake sankadana gopilo kheja bhoko I ye vite bhoda diwa ajyan tadumi dhoti lagao ये भी दे धारा दीवा अज्ञान तामया ज्योति लगाओ ये भी दे धारा दीवा अज्ञान चौंयोजा ज्योति लगाओ अज्ञान चौंयोजा चौंबई मार ज्योति लगाओ ये भी दे बेदा दीवा अज्ञान अस्तेगान ज्योति लगाओ ये भी दे गमा करा दीवा अज्ञान अलौदा मार ज्योति लगाओ तांजी की जाली बोली ये भी जो भगो ज्योति लगे Wasana Sagango Nado Dandi Manayu Janigo. He left it. Come here, you'll be sending it. Look at the Jinga, Gango Droga, Jingaga, Miumati Malima Sandy, Gango, Adagis, and not you get. Jinga, I do beat it, Jingama. That is me, you got it to the Gav Roma, Namaka. Is your money got it to the Gav Roma, Namaka. Juni got it to the Gago Roma. Namatam. A Sigani Gale to Saka Roma, Namatam. A Lodamari Gale to Saka Roma, Namatam. Losing the guy in the Gago to whom I eat the Gago, Namatam, whom I eat the Gila to Gai. Losing the guy in the Gago to whom I eat the Gamaiga, Namatam, to whom I eat the Gila to Gai. Good, no. You don't need your money. Look at the thing that other guys are not. You don't think the lady will come. No, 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 Na Toda Oda Handi Toda Nagona Oda Handi Matai
سكاغو منا يورالا هاني يورى سكالا نعمتهم مجاديا هاني لهم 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 غادي غادي فوق الجبل من الحين، كم بابيون يلا من، كم جو راجي ما نام له، دعوما يدي بيوم ده أيه، ها، إيه ده يدي دعوما يدي له، نو، جه، دوا، كم جو راجي بابيون يلا من، كم جو راجي ما نام له، دي بونغام شيء، أي لو بونغام شيء ده دعوما يدي له دعوما يدي له، دعوما يدي له، بابي له، عند إيجا عند كيسا جانا غو. ဒီကောင်ငါပြောတာကိုနားမဆောင်ဘူးဘင်းကငါမောင်းချမ်းရခင်ဟုတ်မလားဒီကောင်ငါပြောတာနားမဆောင်ဘူးသာမန်တဲ့ဒီကောင်မောင်းချမ်းရမှာဒီစီထားမျိုးရှိရမှာမရှိရဘူးကိုပြောတဲ့စကားကိုသူတို့နားမဆောင်တာဘယ်လိုကြောက်ကြောက်လဲကိုအကြောင်းကိုကတခင်ကြောင့်ကံဒီကိုကြောင်ခဲ့တယ်ဒီကကမယုံမသိမလေးမစားဘဲနဲ့အတ္တကိစ္စကဏ္ဍကိုကြောင်ခဲ့သူတို့ကလည်းကြည့်တော့ဖြစ်တဲ့နေဖို့လိုသေးလားမလိုဘူးသူများကလည်းက
ကျောင်းတကကြီးဒီလိုဖြစ်ရတယ်ကျောင်းရင်ပြန်ဆန်းဖြစ်ကြည့်လိုက်ဒီဆောင်မှာမယုံမသိမလေးမစောပဲနဲ့အတ္တကိစ္စဒါနကောင်းဘူးကိုဒိုးတွေကိုကြည့်ကြည့်ကြည့်ပဲဒီကနေ့ရုပ်တရားကြီးတန်းနေရှိပါတယ်တကကြီးလို့ဒီလိုပြောခေါ်တယ်နော်နောက်တစ်ခုသိတတ်တတ်ဖို့အကြောင်းကြားရှင်ကတကကြီးကိုအားပေးပါနော်လူခင်စေပင်ကပဲဒီဒါနတည်းဒီပဏိတံဝါသင်္သာသကေသံတည်းဒီသတိကတဝတည်းဒီသာဒတည်းဒီ အနဘဝိတံတေတိအာဂမနာတေတိကောတေတိယတယတတတတတတဝိပါကောနိပတတိဟောပြောလဲဟောဗတိကြောင့်တရကကြီးလူခင်စဉ်ပြီးဒါနံတန်တန်ခုံးပါတဲ့လူဒါနကိုမူလီတေတိပိထုတိဖြစ်ခြင်းဖြစ်ပါစေပဏိတဝါဒနာမောမြတ်တဲ့အခုကနာကိုမူလီတေတိပိထုတိဖြစ်ခြင်းဖြစ်ပါစေလူဘဝုဒ္ဓ မြင့်နေတယ်နော်အစဉ်တန်းနေနေတဲ့လူဘဝတို့ဖြစ်နေဖြစ်ပါစေမွန်မြတ်တဲ့လူဘဝတို့ဖြစ်နေဖြစ်ပါစေဒီလိုဒါနတက်ကိုပြည့်တဲ့အကြောင်းမဖြစ်နဲ့ရင်းစားတော်အလှူဒါနကိုသက်ကေသံယိုယိုတည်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 ပဲကြုတ်ကလေးဖြစ်နေဖြစ်ပါစေဒီပဲကြုတ်ကံသာလေးကြီးနဲ့စံပြီးယိုတည်တည်နဲ့လူဘဝတို့ကိုယိုတည်တည်ပြည့်ပြီမှာသိဉ္ဇင်ကတော် သိဉ္ဇင်ကရေနတက္ကိဉ္ဇေယေကာရဝေနလူကံပုဂ္ဂိုလ်အပ္ပဟိုက်ယောတိလိဇာသောစိတ်ဆန့်ဖြင့်ဣတိပိသုကြီးဒီကောမရိမံပြုခြင်းမောင်းလက်ညအကုန်ဆန်းကြီးတတ်လိုက်အတ္တမနာဟုတ်တယ်
Lura Lega, Yandavi, Jenny, Jordan, Lunio Hotel, Hobu Maluna, Luban, Lubida, Jinkama, Lugam, Pogori, for him, Lubi, Lugam, Chibu, to Abba. Well, Lugam, Bachi, no? Yoga as a round up, Lurani, Lugam, Pogo, upon him, Lubi, Lizam, yes. Lenopen, Lukan, Lenopen, you deliver it, you know. You made a Malaysia when it's not easy. Pons and unit, you are your book, yes, and so do you know. Lugan Bogu, go ahead, well, Lugan Messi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 . Ludanity, think I'm a Lugan Bogu, up on it, you the lizard, think people. I didn't know you the lizard, think that we can't be the standard of the number, you know. Jadi kadawa lugam bogo do abon hai yudi leza do sita jadi di bedi bahasa kodi leyo jadi bedi di napa do lure jenga mata se beroma luma kem lu yang kodi leyo lure na boi dan jadi na boi dan amya maja jadi bedu di ni sebab no amya kan do mahuk na boi dan Maybe the guys of Mahoga did it, maybe like did it, maybe like it. Pongam unit, but Roma, Matu, no, you did it, and this is a good idea. Agamana did you go, did you? Agamana did you go, Ganga, Jodia got that way, Yongi, those things that did he did it, but we Ganga, Yoga, Yongi needed, Radia, Yongi, think that a bit of what you go, get away, calling the thing of an incident. Yada yada dada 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 da vipaka nifadari Yada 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 bhoga nanai Dada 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 da dodo aluda nai vipaka yodhyadi nifadari sipoyutai Dada dada dodo aluda nai yodhyadi sipoyutai dodo bhoga nai Unaraya bada bhogaya momyado khanhara bodo sanjinga siddhan so siddhati namadhi nyokai chayu nai You know, Momia, the Penidana, you the little sons of Dana, the food together. Ingangazu, any Inganga, Sanyan Bido. The Giza, Dana, for it, you the lizard, Dana, the food together. Inkama, Dana, you pay me for you, nobody, father. Unaraya, Bada Bogaya, Momia, Zara, go don't get my feet and say that in the Madi, you can't say it. But next. Unaraya Uta Bogaya, Momiade, who don't go, don't game, but take that thing, you can tell it. Never do. Unaraya Yana Bogaya, Momiade, and you go, don't game, but take that thing, you can tell it. Who's going to go there? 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 No, nobody. Unari do Vinzadu Gama Gunidu, Bogaya, Sigana Madi. Unari do Vinzadu Gama Gunidu. Munya do Ayungava, Gamagundia do Hai. Bogaya, don't go to the Ningal Sigan Sigati, no Madi, no Gaisan Yaki. Ayungava, Gamagundia, Munya, Ayungava, Gamagundia, don't go to the Sigati, no Gaisan Yaki. Ye beda de honi, boga diva, dara diva, dada diva, beda diva, gama gradiva. Ye be de gama gradiva, a ye hello the mado di lago. Mandi, tija lego. Ye be toko go do di leve, so do dandi, na yu ja lego. Ye be toko go do di leve, dada to a luis, the gaza, dana, a luis, ye was another lago, so do dandi, na yu ja go. Lord, or a handy Nansai, Tonga, Fabio, this is nothing. You did it, not only. The illusion, the gizzard, and that illusion, you need it, the gargo, you deserve, you deserve nothing, you deserve nothing, you deserve nothing, but Janiyam, found it, put on your hook up. No. Inyan Ubadandi, Inyan Sidan, Sina, let him say that go Ubadandi, this is the Jago in Bagara, Injured at the man, Namele, which is a book of the young one, Missy. No, you're late, Cargo, go no? Nan. And he don't know, let it book of him, he needs him, but it's going away. Begins that, and that can go.
်ပြည့်စုံပြည့်စုံနော်လောကမင်းတိုင်းကြီးဒီလောကမင်းတိုင်းကြီးကတော့ပုံပြီးတွေ့တယ်ဘုရားပါတယ်သန္ဓေကြီးမှာကျင်းနေတဲ့အချိန်ခါမှာကိုယ်စကားနတ်ထုံတဲ့ပုဂ္ဂိုလ်တွေသားတွေတည်းတည်းတွေကိုယ်ကလည်းလှုပ်ကြွတယ်ကိုယ်စကားလည်းတယောက်မှနားမထောင်ဘူးဆိုတာဟန်ကြပါလားနော်နားတော်တာနဲ့နားမထောင်တဲ့ခရိယကောင်းတယ်နတ်ထုံတော့ကောင်းတယ်ကောင်းပြီလေအခုတော့တတိထားရနော်ကိုယ်စကားကိုကိုသိတ်နားကြောင်နေတယ်တို့ကောကြက်တာမှုတော့သိမဖြစ်စီနေအဲ့ဒါတတိယသတိထားကိုကိုသိပြီးနားထောင်တယ်ကိုစကားသိနားထောင်နေပြီကိုအပေါ်မှာသိညံလို့နေတယ်သိယူတယ်သိလေးစားတယ်ဆိုလို့ရှိရင်ကိုဘက်ကလည်းပြန်ပြီးတော့ကြက်တာမှုကြီးအကောင်းမလာတတ်ဘူးလားလာတတ်တယ်အဲ့ဒါကမဖြစ်ဘူးနော်နောက်တစ်ခုမဖြစ်စီရမှာတော့ပြီးတော့မှဆက်ကြောတံဂိတာဟိတုအေဟေတံကပတိဟောတိသကိသံကတဏံကမ္မနဝိပါဒောဘဗနီကြောင့်တယကတိတံကဲတန်ထုကတောဖြစ်ခြင်းသည်ကိတ္တဟိတုဘေကြောင့်ကြောင့်ဤသူမူကဘဗနီကြောင့်တယကတိသကိသံကတဏံကမ္မနံယောယောသေသေလေးလေးသတ်သောဖြင့်သူသူကြောထောင်ကဲသောသကိသကုသောကံတို့ဤဣတံဝိပါကဣတံဣတောဝိပါကဤတို့ကြသည်ဤဟောဤသို့တိသာနယဟောတိဖြစ်ပါ၏ဘဂတိရိုးရိုးတည်တည်လေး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 စားစားဖြင့်ပြည့်စုံပြည့်စုံခဲ့တဲ့သက္ကေသကုသိုလ်ကံတို့ရဲ့အကျိုးတရားဟာဒီတိုင်းပဲရှိတယ်။ဒီလိုဆိုရင်တော့ကံတွေကိုရိုးရိုးတည်တည်လေးလေးစားစားဖြင့်ပြည့်စုံပြည့်စုံဖို့သက္ကေသဒါနဖြစ်အောင်ပြုပြင်ဖို့မလိုဘူးလား။လိုအပ်တယ်နော်။သို့တော့ကောင်းတယ်လို့ပြောလို့ရအောင်။ဒါတော့ဒီဟောကြားချက်ကလေးတွေကိုကြည့်ရအောင်။မကောင်းတဲ့နေတိုင်းလဲသူ့ကိုသူတော်ကောင်းလို့ပြောလို့ရမလားမရအကောင်းတဲ့တိုင်းလဲသူ့ကိုမသူတော်လို့ပြောလို့ရမလားမရဘူးကုကံနော်ဒါပြင်းနဲ့အကောင်းတဲ့ချင်တဲ့တိုင်းပါဒီမှာတိုက်ချင်လို့သူလိုကောင်းသိတဲ့ညွတ်ကိုင်းချမ်းမှုလေးတော့မရကခေါ်တော့နော်အကောင်းတွေကိုသုံးဆွဲလို့တဲ့သိတဲ့ကိစ္စကြီးတော့ဒါပြင်းနဲ့အဲ့ဒီသိတဲ့ကိစ္စမှာနောက်ဆွဲကန့်ကပ်ပြီးဒီအကောင်းတွေကိုနှစ်တဲ့မြန်လို့တဲ့ညာတော့မပါသေးသိတဲ့ညကိုင်းတဲ့ဟုတ်ရှင်းအောင်တော့ကတော့ဘုရားကတော့အကြည့်ကြီးမပြောပါဘူး။ဒါပြည့်နဲ့ဒီအကောင်းတွေကိုသုံးဆွဲတဲ့အခါမှာပေါ့တွေ့တာတက်မဲ့တဲ့ခဏကဖြစ်မှာဖြစ်ရမလား။ဖြစ်ရဘူးမဖြစ်အောင်ဘာလုပ်ရလဲ။ဒီနှစ်နည်းဖြစ်ပါတယ်တနည်းကတော့ဒီဌာနမှာခုယောဂီတွေမနေ့တိုင်းတို့သုံးခံရင်ညှပ်ခံရတဲ့နော်။ဒီဒီစားပဲအမယ်မယ်ဒီတွေ့တဲ့ဓာတ်ခါလေးငင်္ဂါလေးတွေညင်ညင်ပြီးတော့သံဃာသုံးတော်မိမိတို့ဝတ်တဲ့အဖို့ကိုလည်းဒီတိုင်းနဲ့ဆံဘူးကိုပြတ်သတ်လို့ရတယ်နော်ဒီလိုလင်္ကာလေးတွေရုပ်ခတ်ပြီးတော့မိမိတို့ကဝတ်တွေကိုသုံးဆောင်မယ်နေရာဆောင်လို့ကိုလည်းဒီလိုပြည့်စုံဘက္ခဏာစင်ကြီးပြီးသုံးဆောင်မယ်ဈေးပြည့်စင်တွေကိုလည်းပြည့်စုံဘက္ခဏာစင်ကြီးပြီးတော့အမြဲတမ်းသုံးတယ်ဒါကလည်းသင်ပြီးပေါ့နော်နောက်တစ်နည်းကတော့အဲ့ဒီလူဘဝတ္ထုဖြစ်တဲ့သုံးဖို့မိမိသုံးဆွဲနေတဲ့သက်မဲ့ကာမဝတ္ထုအစုစုတွေကိုလည်းတန်လျောက်ဆန်းတယ်အဲ့ဒီယောက်ျားလေးကိုတက်ခွဲပြီးမိစ္ဆာဒုက္ခအနတ္တလက္ခဏာသုံးနာသင်ပြီးတော့ဝိပဿနာသုံးဆွဲနေတဲ့မိမိတဏ္ဍာမတိရှိတဲ့ယောက်ျားဉာဏ်ကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးနာသင်ပြီးတော့ဝိပဿနာရှိပြီးတော့သုံးဆွဲတာဒါဒီမယားရေအဆက်ရှိတဲ့ဒီလိုဗိဒ္ဓတက်ရှိလောကရှိတဲ့သရဝတိတိရဲ့တဏ္ဍာမတိရှိတဲ့ယောက်ျားဉာဏ်ကိုလည်းဗိဒ္ဓချင်းပြီးတော့သမ္မာပေါ့စုဆုံးကုန်ပြီးတော့သူတို့ကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးနာသင်ပြီးတော့အမြဲတမ်းရှိပွားသုံးတာနိမေဆိုရင်အဲ့ဒါကတဏ္ဍာကုပါတဏ္ဍာကင်းကြောက်တယ်အဲ့ဒီတဏ္ဍာကင်းကြောက်တယ်ပြည့်စုံဒီပစ္စည်းလေးပေါက်ကတော့သုံးပြရမယ်သို့သောခဏကအကောင်းကြိုက်တဲ့သူတော်ကောင်းအကောင်းမကြိုက်တဲ့သူတော်ကောင်းဒီလိုတော့အမျိုးပဲပြောတာဟုတ်ဘူးနော်မွန်မြတ်တဲ့အာဟာရအဆုံးဆောင်တွေကမိမိတို့ရရှိတဲ့အချိန်ခါမှာမွန်မြတ်တဲ့ပစ္စည်းဝတ္ထုတွေရရှိတာကအတိတ်ကသက်ကိစ္စခန္ဓာကိုပြုခဲ့တယ်ရရှိလာတဲ့အချိန်ကမှလည်းဒီပစ္စည်းဝတ္ထုအပေါ်မှာသုံးဆွဲခြင်းနဲ့သိတာကလေးဖြစ်ပေါ်နေတည်တဲ့အတိတ်ကသက်ကိစ္စခန္ဓာပြုခဲ့တယ်မွန်မြတ်တဲ့အသုံးဆောင်ပစ္စည်းတွေအပေါ်မှာသုံးဆွဲလို့တဲ့သိတဲ့မရှိခြင်းဒီအဓိကသက္ကိစ္စဌာနမပြုခဲ့လို့အတ္တကိစ္စဌာနတွေကိုပြုခဲ့လို့ပဲနော်ဒါကြောင့်ဘုရားတို့ဒီအကျိုးတရားကိုရရှိတဲ့အပိုင်းမှာမိမိတို့ကမွန်မြတ်တဲ့အကျိုးတရားကိုလိုချင်တယ်ဆိုလို့ရှိရင်အစဉ်တန်းမြင်မှနေတဲ့မွန်မြတ်တဲ့ကံကြီးကိုထူထောင်ဖို့တော့မလိုဘူးလားဒါပဲတော်တော်အဲ့ဒီအကျိုးတွေတောင်းတယ်လို့ဘုရားကဟောတာမဟုတ်ပါဘူးနော်မစင်ဟူသည်မြတ်ဒီအနိမ့်ပင်ဖြစ်ခြင်းဖြစ်ပါစေ။ယွင်ချာဆက်သုပ်ွယ်သဘောတရားဧကံရှိသလိုဘဝဟူသည်မြတ်ဒီအနိမ့်ပင်ဖြစ်ခြင်းဖြစ်ပါစေ။ဘဝကိုဖြစ်ငါဗျာမကြီးမားပါဘူးဒီလိုဖတ်ထားပါနော်။ကဲ
أي شيء ما يدوب ده نيجا، نارو ميجون أيها الغادي، جالس وياها غادي، نيجا نيجا، نيجا لي فوق، لو نو ويلاما بوناني، بوناني، كده غادي، لودان نيجا، تادنا رين، لودان نارو، بلو بوهاج، كده بلو، غادي كده، تجوا، لو جالس نو ويلاما بوناني، ويلاما، لو نو ويلاما بوناني، بوناني، تانس فوق، لو نو ويلاما بوناني غا، أكيد ما تجا، فرناني بيما بروحي بوناني، نارو كيف. ဒီတရားရောက်တဲ့အချိန်ကမှတက်ကပုဂ္ဂိုလ်ပြညာသင်လိုက်တော့မိမိမင်းသားပေါင်း 7000 လောက်တို့ကပိဋိအာရိယခေါ်တဲ့ဤတာပမုခ္ခ